အားလုံးတာလီကျွားပါဆရာရေအေးရေးသားထားတဲ့အေရီဒါ134ဆိုတဲ့ဝိတ္ထုတို့လေးတစ်ပုဒ်ကိုဖတ်ပြပါမယ်ခင်ဗျာအေရီဒါ134အဆောက်အဦတစ်ခု၏တောင်ကျိုးအကွေတစ်ခုတွင်ဖြစ်သည်အုံနေရန်အကွေ၏တစ်ဖက်တစ်ချက်စီမှာကိုစီလျှောက်လာသည့်အေရီဒါနှင့်အိုဝင်တို့နှစ်ဦးသည်စောင်းနေခဲ့တစ်ခု၌မတော်တဆဝင်တိုက်မိကြ၏ထိုတိုက်မိသောအချိန်သည်မပြင်းထန်လားခက်သွက်သွက်လမ်းလျှောက်လာကြသည့်နှစ်ဦးလုံး၏ခြေလမ်းများကိုအနှဲငယ်များအချိန်နှီးသွားစေရုံအေရီဒါ၏လက်ထဲတွင်ကိုင်ဆောင်လာသောစာအုပ်နှင့်စာရွက်များမြေပြင်ပေါ်သို့ပြုတ်ကြကာပြန့်ကျဲသွားစေရုံနှင့်အေရီဒါထံမှအဲဆိုသောအာမေရိတန်တတန်ထွက်လာစေရုံများသာဖြစ်သည်ဝင်၍တိုက်မိသူနှစ်ဦးသည်ဟန်ချက်ပြတ်သွားသောသူတို့ကိုသူတို့အသာထိန်ကာတဦးကိုတဦးအာနာဟန်နှင့်အပြန်အလှန်မဝမရဲဖြက်ခနဲကြည်မိကြသည်ပြီးလျင် sorry ဆိုသည့်တောင်းပန်စကားအားနှစ်ဦးသားပြိုင်တူခက်တူတူပြောမိကြသည်ထို့နောက်ထိုပြိုင်တူတောင်းပန်မိသောတိုက်ဆိုင်မှုကိုရှက်ချင်းနှင့်သဘောကျခြင်းရောလျက်နှစ်ယောက်သာပြိုင်တူရေကြပြန်၏ထိုသို့ပြုံးရင်နေကြရင်ပင်အေရီဒါကအစာတင်၍ရပါတယ်သွားပါချင်းသွားပါဟုပြောကာကိုကိုအနှဲငယ်ယူပြီးအိုဝင်ကိုလမ်းဖယ်ပေး၏ထိုစကားကိုကြားလျင်အိုဝင်ကမဟုတ်တာဟုသူ့ကိုသူတကူကြီးပြောသလိုလိုအေရီဒါအားပြောသလိုလိုတီးတို့ရေရွတ်လျက်လမ်းပေါ်တွင်ပြန့်ကျဲနေသောစာရွက်များနှင့်စာအုပ်များကိုကောက်ယူရန်ပြင်၏ထိုအခါအေရီဒါကရတယ်ရှင်ကျမပဲကောက်လိုက်ပါမယ်ရတယ်ဟုပြပြတလဲငင်းစင်စကားစုပြီးအိုဝင်ဤလက်ထဲရှိကောက်လက်စာစာရွက်များကိုပြန်ဆွဲယူရန်ကြိုးစားသည်သို့သောအိုဝင်သည်စာရွက်များကိုပြန်မပေးဘဲဆက်၍ကောက်နေခဲ့သည်ထို့နောက်တွင်မူအေရီဒါသည်အိုဝင်ဤလက်ထဲမှစာရွက်များကိုပြန်လူယူရန်စူးစားခြင်းမပြုတော့ပဲသူကပါဆာရွက်များကိုခက်သွက်သွက်ဝိုင်းကောက်၏အေရီဒါနှင့်အိုဝင်နှစ်ဦးသားဆာရွက်များကိုအပြိုင်အဆိုင်ကောက်ကြသည်မှာအများဆုံးကောက်နိုင်သူကိုစုချင်းမြင်ခံရမည်အတွက်သူထံကသာစီရန်အလူအယက်ကောက်နေသည်နှင့်ပင်တူ၏ဆာရွက်နှင့်ဆာအုပ်များသည်မများလာသဖြင့်ခဏအတွင်းပင်ကောက်ယူ၍ပြီးသွား၏။အိုဝင်ကသူကောက်ယူ၍ရသောစာရွက်များကိုအေရီဒါ၏လက်ထဲသို့ကမ်းပေးလိုက်သည်။အေရီဒါကကျေးဇူးတင်ပါတယ်ဟုနှစ်ကိုယ်စာကြားသာယုံခက်တူတူတုံ့ပြန်ပြီးစာရွက်များကိုလက်ခံယူသည်။အေရီဒါ၏ကျေးဇူးစကားအားအိုဝင်ကရပါတယ်ဗျာဟုပြန်ပြောလိုက်သည်။ထို့နောက်နှစ်ဦးသားသည်ဘာဆက်လောက်ရမည်ကိုမသိပဲစကန့်ပိုင်းမြကြောင်အံ့အံ့ရက်နေမိကြ၏ခဏမြကြာသောအခါတွင်မှသွားပါအောင်မယ်ဟုနှစ်ဦးသားပြိုင်တူနှုတ်ဆက်မိကြပြီးထိုတိုက်ဆိုင်မှုအားအတန်ထွက်အောင်ပင်ပြိုင်တူကြီးမောမိကြပြန်သည်ထို့နောက်တွင်မူနှစ်ဦးသားသည်ရေမောလျက်ပင်အချင်းချင်းကိုကိုကိုင်းညွန့်နှုတ်ဆက်၍သူနေရာမှထွက်ခွာခဲ့ကြ၏လူစီကားတော်ညာအတင်းအတစ်တိတ်ဆိတ်ငြိမ်သက်သည့်ကော်ဖီဆိုင်တစ်ဆိုင်တည်းတွင်ဖြစ်သည်ဟောကောင်တာတွင်ချောကလက်အပူတစ်ခွက်မှာ၍ထိုင်ကုန်များခင်းချင်းထားရဘက်သို့ပြန်လျှောက်လာသောအေရီဒါသည်ဇပွဲကုံတစ်လုံးတွင်ဥစွာထိုင်နှင့်လျက်စားဖက်ရန်ပြင်နေသောအိုဝင်ကိုမျက်လုံးချင်းစုံမိလျင်မမီဟန်အာမေရိတ်ပြုသည်။အိုဝင်ကလည်းမမီဟန်နှင့်ထိုင်ရာမှထ၍ဟိုနေ့ကဝင်တိုင်းမိတဲ့တရားဟုခက်တူတူရေရွတ်အသိအမှတ်ပြုသည်။အေရီဒါသည်အိုဝင်အားပြုံး၍နှုတ်ဆက်ရင်းပင်ဆိုင်ရွင်တွင်သို့ဝေ့ကြကာ
Sawekong logo shai. Dudo. Sawekong along the lumia shinemi. Dayao domoho. Nayao da tiny do. A choose a wekong shi. Kalatai alomia madava. Sawekong di da alodi machido. Tosin. Mi di niadrin tayamike do. Wilele pini do erida a. Owinga. Tima who katadu kobi. Titango ma went tango yavare, who do hane. Do tiny these away ma, galetai a logo, lanyu tu biai. Eri daddy. Yavare, who be, hansang bansang menye. Chizu vashi, who bioe, galetai a lodwe, cut the dwell went tidy. O windy. Galetai dwe, nia ni tapi ni do, eri da a, canam ya pionji ni di. Tuna, let him as our go, Iosa, yui, sa patching o sai. Eri daddy, Galatai dwin pinsen yui, a da jalin, palo yami medi, down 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 shidi. Tu mata do, chocolate a booty, mayo laddy. Tu ne, does a weddy tiny do, o windy, sa ngon penny. Nabishi is a boy wamyadi. Go also ning go, do do day day, the gap yo ni jaddy. To a car, every daddy, do im yassi shima, o win ah, jimmy lee. O windy, a da pew pew, show ye than them chewy. Go can ah, chose the majila. Sa o ah, I'll sign it all, do im yellow miago. Yao jaddy on near my life at all, miadang go go miaga. Pong yu tadi. Penny do sao ma, blake pi. Ebe gam yu yi, witu sao pi di. Eri dadi. Owe a genie di a shango matain I may. Owe yi no can baba mia. Let chong de dwe mia. Didi yi yi nyata do la de miani. Dwe jo de lo lo coni do. Le be mia ti. A daisy sissy sasa. Amanad and like jimmy yi. Sai ji ne yin bin eri da di ta song ta khu ko twe mi han ne lek khane pyaung yi pi lin a ji ko thain ga sa wae thu meng kle yakhu bin la cha pe twa di chocolate apu ko han ko phu pong san ne ayada khan ngong taw lai yi tu do eri da di tu a ji mya ko cha chi ma thain nai me che chin ni ba bin o win a Chakane Saiji mi biani. Eri daga. Owe a. Susan sasu do a chin in chin lai. Mielongo a da lue yui. Chocolate tau lai lonely zin. De chain dreamu. Owe indi. Sa penny ya ma. Shelte ya gong mo lai. Tu a ka. Messi lue jay maya lai do. Eri da e mielong yadi. Owe e mielong yani. Tete time me di. Tu e a jimia, the co lu mi pietwa di go, eri da di, sha yon ham a bia. Lulla buen lady a pion de kugo pion, bi, jaman ami, eri da ba, shen amiga, o wingo, sate, mesa like di. O windy, eri da ga, tu a, tu do sate, mesa lay me, who. Myo lin ta han ma du yau de ya ba pyan byo ya mi go saka sha ma ya ta ke tu chaung tat tat chi ni di eri da di o win yi amu ya go chi ga hak khane ye yi pi le yin eri da li chama na mi ga hu byo pi shin na mi ga hu nau ta kha tha ywe mi lai di chano o win ba o win di Yakuma a ti wenla to gedo. Mapuin de wen pionga. Tu namigo. Pian makes a lighty. Mulega benton to cook twin she. Jigan jay be twin pity. Tamago chete. Hola, who pure ye. Eri daga. The kiki ye. Yeni ye. Bajang mamati. Sorry no, who. O win a down by lighty. Billy. The kiki ne sa ye mia ye di. Eri daga.
Tao bà yên yên đô nha, tu yên đàn đi. O wing u, ni ya tai ya a sinh bì di hàm chi. Long yon kha ya jin a doa, đô da di chi say su ya nu nu. A chef yi la, yu ya nu nu. A ni kha do hàm bè di. O wing e mi an adren a tên la bò ni di. A chain tè mene kha di, pia kane kong doa yi. Eri da yi yi chinh di, ma ti di. Nào sống truyền ô huyên ngã. Chân hoa gà chết tế bió đá gù, bà lù yê đá lê. Ê đá gà, yê dìa gào nì lù lá hù, ê rì đá gù, mà ao mì ý nài hèm yà nà nì nì nì, khát sà sà mì dì. Sao rì xìn, chân bà ngì ngè gà, tà mì yì dà rì chết tế, sù yên tế yê chân á, yê lê yê đá bê. Tè yào yào gà mìa, chân bà xì mà, chân bà yê tàng ngè chân rì lê gà, điều gì cũng chết để chạy để biểu lại, chả mà cả anh em trong đó ha ha ở nhà đâu vậy? Ai đi đâu ngã đó? Ai đi chết số ra gì cũng bảo lưu về chỉ mà mất đi bu. Ai đó đâu có gì chỉ để thi về? Nào đó đó lý chỉ là mà đã phải ta của anh nào bút đi ya phi? Ai đi lu và lâu về gì mới ra về? Ao bi ni ya ra? Akku, sheng a chama go chite, sudo. Ye jen e se ga matay nai mu. Sorry, sheng sorry. Eri dadi. Nyana bo mati do nyana nibe. Owen a. Pia pia da le down mandi. Eri daga down mandi die. Owen e nyana dwen. Say so ya a care. Like ye ya a care. Out at the hangar. Bonnie ze. To do shin is ebbe. Eri đá gà, ô huyên á, mê gôn tư khu gù mê yì. Xuyên á chamá gù chít đế, sù rò, chamá yè bè bái ngù tù bò chà rà lè. Eri đá gà, thù mê gôn ngù mê lạy tì hàn bàn dì, bà yè nhà yè hù yì yè hàm xì tò, tà bò yù hàn bàn nè bè, mê lạy chèm phì tì. Tù tò, ô huyên á mù, thù mê gôn ngù chà lìyè, giúp chị ạ bà bên phía nhà mình một tí về chết tí tí gà tòa ý. Eri đá gà, ô huyên phía bà tòa tí gù, yên xa mình hẳn chú ý. Bà em hô bà bù, chả mạ phá phù rè xa áo đầu thè mà rò. Chú rù chá chá, nè yuè tí gù tà bò chá rè, sù bì, xa kào ngà, tù chai nì rè bên khí gù bèo bù rà, tà rì yà tòa lù mì lạy tà bà. Phi bà, bố bùn lên lên bò. Xin chăm à yếu gù gà tù gù gù. Đà bò chà lù đà chết đế, sù bì bèo rà mò lạ. Ê đà gà, chăm à yếu mẹ nà lạ, gù khen nà lạ tù gù bò. Lù đà gù ạ chạy tàm yếu gù. Tà chù yào chà rì gà, chăm à yếu yên đà nè tìm gù. Wà xà rộm lù, sài chì chà rà rò chông bù rè chen. Chè chen xà gà xà bì. Eri đá gà thu tu sạp bèo lại liền. Ô huyên đi, bà sạp bèo à mì mà bù ưu dùy bèn ạ xa xa mẹ à rò. Ê nè, ạ tò chà tì ạ thì khao gù tên bà gù phiên lì kè đi. Ả chênh khá nàm nhà chà tò khá mà đà ạ phì xa tùy hà nè mà bùn tà bùn bèo hùng bì. Ê, bà lù bèo à mì lè sù rò hù xa gà xa yì. Tà bó chà rà gà rò à gò mè, bà gò tà bó chà zông lè, sù yên rò, sà bì ngù tà bó chà zông lù phì chà nè. Eri đà mì gò ngù phì lạy tò, ô huyên yì mẹ nà bì nì lì yù lì tìng dì. À lòng khát tò mì gò tù khù gò, à mà tì yà quà tì yà mì phì yà. Xà tùy tòa tù yì mẹ nà bì nì lì yù lì tìng mì phì dì. Eri đà dì, ô huyên yì phì gò chà lì yên, ạ xa xa mẹ tà kì kì yì ấy. Ô huyên yì mẹ nà dì, ạ xa bì lá yùi yà nù nù, xì xú yà nù nù ủ chàng chàng mẹ nà, bèm chì lá dì. Eri đà gà, ô huyên ngô kì mẹ thà. Yê nì yê đò lì chà dì khà mà, yê xin tà gà, đò dì rà bò hù xà gà xà dì. Chà mà khà nà gà bèo rè xà ủ thè mà, xà gàng ạ mẹo tà mì gà. Tù yì zà nè kwe tòa rè chè mà, tà bò a chà zò ngù phì bù rè, nè yuè tà phà gù phè bì lè sàng bì lạy tà.
Akhu shi ngā ta, miya lōng ta mām hau lā sūpī pshī yin. Bīrō, eri sāo tē gā lūbē, jamā gā lē lā sāng bīyā mē sū yin dō, dōkā bē lū dūmī lūbā. Eri dā yī zaka sōng līn, wō wīn gā, dābō jā sūā, tā hā hā lā yē tī. Tū nāo, miya nā gu chā chīn tī bī, eri dā yē mā pū bā nē, chanō gā, แลงคว่ผู้ยีเหยบีฉะจ้องเปียวดามาบ่ฮู้ตาฮู้สกาตะคุนสู่อีโอวินดีตีตีตั้นตั้นสกาสู่ตีตายเยชิมะกงเตตีเพียยาเมญะเปยตีเปียงสีสีเอรีดากาโอวินโกกิยุมะไซโอวินอีสกาโกมะจ้าหันเนสั้นหวยเยนีตีอะเชิงเน้งเงจาดออะคามาจ้อเลคันอะทีเว่เว่จะนีตี ตุอี้สะเปญญูญูกอกๆอะเล่งมะโกแล่นเนสอกไกผ่นฉาสอกะซาไลปีดาเนจม่าเยสะเปญฤกะตะเกโกหล่าลุลาหุมีไลเอรีดาเนโอวินดุติยาอะเจ็งมะมะตอตะสะซอมีจาดอกอพีไซนแท้ตวินผิดติเอรีดากาไซนแท้ตุคัดตั่วตั่วဝင်ลายปีเลยิง ไซแท้จูเตียนยောက်เนนี่ดออูเวนอิอะชีตุยောက်ลิยตุอิกาวตวินซ่องทาติฉีอูโตโกเผ็ดคะเนซวยฉุยิเวแกอะคุชินจม่าโกตบอจาติยะลาหุกะลีเมียอะเชนเชนตุตุเยวาแล่นจาติปงเซมิวเนเมไลติเอรีดาอิกาวบอมาสะเปญชีชีอะญูยาอะขุยไล่เมียกะยะคุอะคา ในยั่วเป็นมะพ้งดอดอตูนั่นนั่นสะเป็นผิดอยู่นี่อีเอรีดาอิสะเป็นโกเมียนเลยโอวินดีอั้นอาเตหันเนี่ยเม็ดลงอเนงเหงปิ้วตัวดีโทนาฉะชิ้นเป็นฮ่าสะเป็นนี่ไปหยอกกุมนี่แหละหูน่ะเหมาะตาตาตะโลเญ่นาเนเมอีเอรีดากาญ่ะเป็ดไล่บีหูคัดเอเอเปลี่ยนผีดี ลายตาเนบาลุญ่แปไลตาแลหูโอเวงกะแทมีลิยิงရှင်กะจม่าตโกลงมาสะเปญฤโกอใจสงหลูเปียวดาโกหูเปลี่ยนเปียวลายิจม่ากะจม่าโกเตี่ยวๆกะฉิดเตหลูใจเตหลูเปียวยิงมะณีแดผู้เอดาရှင်กะจม่าโกฉิดเตแลเปียวเดปี้รอจม่าสะเปญฤโกตบออจะสงแลเปียวรอ จม่ากะสะเปญฤโกหญ่เป็ดไล่ตาบ่อะคุสะเปญฤไม่ရှိတော့ဘူးဆိုတော့ရှင်จม่าကိုမကြိုက်တော့ဘူးမဟုတ်လားเอรีดาဤစကားဆုံးလည်းဟိုဝင်သည်ဘေးပဝင်းခြင်းကိုအตาငဲ့ခြင်းကလူများရှိနေသည်ဖြင့်ထိမ့်လိုက်ရသည်ဟန်နှင့်ဟာဟုခက်ကြဲရည်သည်ပြီးလည်းရင်ကျွန်တော်ကเอรีดาရဲ့စะเปญကိုသဘောအကြဆုံးပဲပြောတာလေ စပင်ကိုကြိုက်တယ်လို့ပြောတာမှမဟုတ်တာအေရီဒာနဲ့ပတ်သက်သမျှအခြားဘာမှမဆိုဘူးလဲကြိုက်တာပဲဒီတော့အဲ့ဒီစပင်လေးမရှိုံနဲ့အေရီဒာကိုမကြိုက်တော့ဘူးဆိုတာပဲဖြစ်နိုင်ပါမလဲဟုပြောလိုက်သည်ထို့နောက်ဆက်၍အခုဆိုရင်အရင်ကစပင်တွေဖုံးနေလို့ကျွန်တော်မမြင်ဘူးခဲ့တဲ့အေရီဒာနဲ့ရွက်ကလေးတွေကိုတောင်ကျွန်တော်ထပ်ပြီးသဘောကျနေပြန်ပြီဟု ပြုံးစီစီဆက်ပြောလင်အေရီဒာကစိတ်ရှုပ်တော့ပုံနဲ့အိုဝင့်အားမျက်ဆောင်ထိုး၏အဲ့ဒီမျက်ဆောင်ကိုလည်းသဘောကျတာပဲဗျအေရီဒာ၏မျက်နာသည်ပန်းသည်ခွန်ကဲ့သို့တဖြည်းဖြည်းအနီရောင်တန်းလာသည်မျက်နာဟန်ပန်သည်ပြုံးမဲပြုံးရမလို့လို့မဲပဲမဲရမလို့လို့ဘာလုပ်လို့လုံးရမှန်းမသိတော့မျက်နာဖြစ်၏ ထို့နောက်အေရီဒါကအနီခက်ဟန်နှင့်ပင်ရှင်ကျမကိုသဘောမကျတော့ရင်ကောင်းမယ်ဟုအိုဝင့်အားမပွင့်တပွင့်ပြောလိုက်၏။ပြီးလျင်တခုခုပြန်ပြောရန်ပြင်နေသောအိုဝင့်အားဂယုမဆိုင်ဟန်ယခုမှတခုခုမာယံတတိယပုံမျိုးနှင့်ကျမချောကလတ်မမာရသေးဘူးအခုမှတတိယရဲဟုပြောရွေး ထိုင်ရမဆက်ခနဲမတ်တရပြီးဆိုင်ကောင်တာစီတို့
ခတ်တတ်တော်ထွက်သွားသည်။အိုဝင်ကစပွဲခုံတွင်တယောက်ထဲမရေမပြုံးကြံခဲ့၏။ရေကန်ကျဲဤပေတွင်ဖြစ်သည်။ရှင်ကျမကိုဘလို့ချစ်သွားတာလဲ။အေရီတာကမေးလျင်အိုဝင်သည်ဟာကနေရေဤပြေးလျင်စာဖတ်နေတာကိုမသိဘူးထင်ပြီးခုခုပြီးကြည့်နေတာကိုသတိထားမိရာက ချက်စရာလေးပဲလို့စတွေးမိတာဟုဖြေလိုက်သည်။ဟင်ဝင်တိုင်းမီတော့ကမမြင်ချင်းချက်သွားတာမဟုတ်ဘူးပေါ့။အေရီတာကမကျေနပ်သလိုထပ်မေးသည်။အိုဝင်ကမဟုတ်ဘူးအဲ့ဒီတော့ကမချစ်သေးဘူးဟုပြန်ဖြေသည်။အေရီတာသည်မပြုံးပဲအဲ့ဒီလောက်လေးရနေအချစ်တစ်ခုဖြစ်သွားတယ်ဆိုတာလက်ခံနိုင်စရာမရှိဘူးဟု တယောက်တည်းပြောသလိုလိုအိုဝင်ကိုပဲပြောသလိုလိုတီတူရေရွတ်သည်။အိုဝင်သည်အေရီတာအာအတော်ကြာသည့်အထိပြုံး၍ကြည့်နေသည်။ထို့နောက်အချစ်ကဘယ်လိုဖြစ်တယ်ဆိုတာတော့ကျွန်တော်ကအတိအကျမပြောတတ်ဘူး။ကျွန်တော်ပြောတတ်တာတခုကအဲ့ဒီတုန်းကတော့ချစ်စရာလေးပဲလို့တွေးလိုက်တာပဲ။ဒါပေမဲ့နောက်တော့ခမရအကြောင်းတွေးမိရင် အလိုလိုပြုံးမိတယ်ဗျာ။တခုခုလုံးမယ်ဆိုတိုင်းလဲခမည်းသာဆိုရင်လို့တတိရတယ်။ပြီးတော့ခမည်းနဲ့အမြဲလိုလိုတွေ့ချင်းနေတယ်ဗျာ။ခမည်းနဲ့တွေ့ရမယ်ဆိုရင်ပြောတယ်ဗျာ။နောက်တော့အဲ့ဒါတွေကခမည်းကိုကျွန်တော်ချစ်မိလို့ဖြစ်တဲ့လက္ခဏာတွေလို့ဆုံးဖြတ်လိုက်တယ်ဗျာဟုအေရီတာအာပြောလိုက်သည်။အေရီတာသည် ပါမှာပြန်မပြောပဲစဉ်းစားနေဟန်နဲ့ကံရည်ပြင်ပတ်သူငေးကြည့်နေသည်။အချင်းအနှင်းငယ်ကြတော့အခါမှာကျမကြားဘူးတဲ့အချစ်ဖြစ်ပေါ်ပုံကတကယ်မှန်တယ်ထင်တယ်ဟုစကားစာ၏။အချစ်ကဘလို့ဖြစ်ပေါ်တာတဲ့လေ။အိုဝင်ကမိလိုက်သည်။ကျမဘယ်မှာကြားဘူးမှန်းတော့မမှတ်မိတော့ဘူး။အချစ်ဆိုတာတစ်ပင်ဆိုင်တယ်လို့ပဲတဲ့။ ငါသူ့ကိုချစ်နေပြီလားမသိဘူးဆိုတဲ့စိတ်ကလေးကမျိုးစေ့တဲ့မျိုးစေ့လေးကိုတေးချပြူးစားပြီးပြုစုပြိုးထောင်ပေးရင်တစ်ပင်ကြီးဖြစ်လာသလိုပဲအဲ့ဒီချစ်နေပြီလားမသိဘူးဆိုတဲ့စိတ်လေးကိုချစ်နေပြီချစ်နေပြီလို့တက်ခါတလဲလဲတွေးရင်အချစ်စိတ်ဆိုတာကကြီးမားပြီးခိုင်မြဲသွားတာတဲ့တကယ်လို့သာ အဲ့ဒီပထမဦးဆုံးစိတ်ကလေးကိုဂယုမပြုပေးရလကံပြစ်ထားလိုက်ရင်အချင်းဆိုတာကဖြစ်လာမှာမဟုတ်ဘူး။လူမသိသူမသိပြောက်ွယ်သွားမှာတဲ့။အိုဝင်သည်တိတ်တိတ်ဆိတ်ဆိတ်နားထောင်နေ၏။အေရီတာကတစ်ချက်ပြုံး၍ဆက်ပြောသည်။အချစ်ဖြစ်ပေါ်သလိုပဲအချစ်ပြောက်ွယ်တာလဲအဲ့ဒါနဲ့ဆင်ဆင်တူတယ်။တစ်ပင်ဘလောက်ကြီးကြီး တချိန်ချိန်မှာတရားတယ်လို့ပဲဘလောက်ပဲချစ်တယ်ဆိုဆိုတချိန်ချိန်မှာတော့ပျောက်ွယ်ရတာပဲတဲ့အဲ့ဒီမချစ်တဲ့စိတ်ကလည်းခဏတုန်းကမျိုးစေ့လေးကနေတစ်ပင်ဖြစ်လာတယ်လို့ပဲတဲ့ဒီမှာတော့ကိုချစ်နေတဲ့သူရဲ့တခုခုကိုသဘောမကျတဲ့စိတ်ကစတယ်တဲ့အဲ့ဒီသဘောမကျကြောင်းကိုထက်ခါတလဲလဲတွေးရင်းနေပဲအချစ်ဆိုတာကြီးကကုန်သွားတာတဲ့ စကားအဆုံးတွင်အေရီတာကတက်ပြင်းတစ်ခုခက်လေးလေးခြာသည်ပြီးလျင်ရှင်လဲကျမကိုမချစ်ဘူးဆိုပြီးထက်တလဲလဲတွေးကြည့်ပါလားဟုစကားဆက်၏အတွေးဆိုတာမျိုးကသူ့အလိုအလျောက်တွေးနေတာမျိုးလေအလုပ်တစ်ခုလုပ်နေတဲ့အချိန်ဘာလုပ်ဘာမလုပ်နဲ့လို့ဆုံးဖြတ်သလိုအတွေးတွေကိုဘာတော့တွေးဘာတော့မတွေးနဲ့လို့ ကိုကထိ ंछ ုပ်ဆုံးဖြတ်လို့မှမရတာပဲ။အိုဝင်ကအေရီတာ၏စကားကိုစဉ်းစားချင့်ချိန်ဟန်နဲ့ခက်ဖြေးဖြေးပြန်ပြောလိုက်သည်။အေရီတာကအိုဝင်အားပါမှပြန်မပြော။အချင်းအတော်ကြာသည့်အထိတိတ်စိတ်နေ၏။ပြီးတော့မှကျမအခုရှင်ကချစ်တယ်ပြောတာကိုမရေချင်တော့ဘူး။ပြီးတော့ရှင်နဲ့တွေ့ရမယ်ဆိုရင်လဲ နည်းနည်းတော့ပြောသလိုပဲဟုအိုဝင်အားပြောလိုက်သည်။
เอริดาอีสกามส่งเกมาเป็นอูเวงกาขมยาจโนกูเชเดลูอพีเปลัยดาลาหูวันดาอายาเมย์เอริดากากางูมันยิ่งกันยิ่งงูงี้เลียเป็นมหัพุจะมาเอริลูพิลลาร์เป็นเปียวราเอร่าเชี่ยวมหัตโตส่งพิภูเชียนยูยาอูเมตีจาราคิวการอจะมารูนิยากา เพียงนั้นเชื่อใจบุสุราเพียงนายบุเทนาเวหูเพียงเบียวดีอุเวงาเอริดาอิสกาโกน้ำมันเลยเฮนีปาลุไม่เพียงนายามาเลยหูอังตะตะเฮนีเพียงเมย์เอริดากาแต่เมย์เล่าต่อเจเฮนีฮักเนยยไลตีอาชีพคุมาเมนูเต็มบุทาราเย่จะไม่เสีย เอริเอเชโกตีเมียเอาแซบีเทิงเทิงท่าเจเน่สวยเสียเต้าไต่ตงกูยิมยามาที่ส่งเนี่ยเอเชตคูเชเดสูบีสตาร์บัคสูเร่เซบียนยาเชงาเปียวบูเดเอริตงกูมาเอริเอเชโกแซบีเทิงเทิงท่าเจเน่สวยเสียกะนั่งมาพิยามะกิสาสูบีเมชินซีมาเปโดมาพิลามาโมฮูลูจมาเจเน่เชงาเอรากู และแข่งบุกแข่งมาเราอเมริกาเอร่าก็นั่งมาชิลามาหมดท้าบาร์เจเน่นักคูเปียเต้เชนจมากูเชนอาจารย์จีเมนูแต่หมดท้าบุสุรากายอพยนายบามาลาปีรอจมาบอเชนอาจารย์จีจะมาใส่เพียบผู้สุรากายอพยนายบามาลาเอริดาอิสกามยากูน่าท้าวในเยเมโอเวนดี เปียวเสียสกามชีดลูจางจีนีดีเอริดาดีโอเวงูมจีเวสกามยากูจะจุดจุดเน่จะรักษาเปียวนี่ตูเปียวนี่ดีสกามยาอีเดียเบกูตูกูรายตรีมาทามีเหตูกูรายน้ำมันเลยแฮมิวอาศัยมาเปียเปียวนี่จริงพี่ดีแต่เกลือมยาจะมากาลูดาที่ยามหอบเพ่ใส่ยูที่ยูตาสู เช่นจะมาโกเชอมาลาทุกสกับยอบีด้วยเอริดาดีพี่เจ้าสกามยากงตัวดีตะเพยแล้ววัดใจสิตัวอีทุนเอาโอเวอาแค่ดุยดุยสายอยู่จีนีอีโอเวนดีเอริดาอาพาสกับยามยามีมันตีดีแห่งนี้ชีดีเช่นตัวจาลาตัวขามาเอริดากาตาฮาฮาทายบี เป็นรู้เลยจะมาเหยาะตากะพี่เอาเมียเหยาะละหูโอเวอามีไรตีเอริดาอีสกาโกจ้าตัวขามาโอเวงะแต่เพียงชาพี่เอริดาเนี่ยจูแต่ฮาฮาไรเย่ตัวบุ๋มมาเดินทางนะหูไซบุกชิดทาดอแอคเคนต์คู่เดือดเป็นพี่ตีทานาวุสงโอเวทาดออามิวตมีเดียกา เอริดาหูออนไลน์เลยทายงตลอดเรื่องทายนี้ดอเอริดาดีทุกมิวต์มีอีเชตุเช็คเช่นยาวตัวอีพี่เลยตัวอีอพออินจิโกเพียงแค่เนื้อเลยตัวอีเช็คเท่าตัวขั้นเล็กตะคุโกในตะเกตุในหลายทีทุกอย่างเอริดาอีไปด่าผิวผิวด้วยอันว่าตะคุเพียงแค่เนื้อเป็นตัวพี่ ผิวเปียกๆอีเมียเทตาดออพงไปสั่นแต่พันยงตะคุทว่าลายเอริดาดีทูพันยงโอตุยและเจ้าตัวเมียเนี่ยอตาอยู่ยุยเวเดียมิวตมีอีและเทตุเทไปลายดีเวเดียมิวตมีดีทูพันยงโอและตะพันเนี่ยกันทาเลยนับและตะพันเนี่ยตุเชี่ยชีก็มีดากีบกูจะดาวดาวในนี้ดี พี่เลี้ยงเดี๋ยวด่าเรื่องบุแล้วกูหัวปอดเดินไล่หูไม่ได้ยังสาวนี่ต่อเอริดาอาแลมเปียวไล่ทีเอริดาดีตัวเล่าอาเวเดอมิวตมีหนุ่มยาตัวนี้ตัวเดินไล่คอมพิวเตอร์มอนิเตอร์บอดด้วยอูเวนอีอันนี้ถ้าอเมียวมิวเนี่ยจะบอกมั้ยพี่เลี้ยงอัตตาอายาอพิวอายะงาบีกูเลม่า สเปนเอียงอันเนอซาชิโตอเชอเลมยาดี
ပေါ်လိုက်ပြောက်လိုက်နဲ့တဖြက်ဖြက်ပြေးလွားနေသည်နောက်ဆုံးတွင်မူတုပ်ဘိုးစုဆောင်ချိန်မက်လာရှိရနှစ်ထောင်ခုနှစ်ဆယ်ကိုခုနှစ်ညနေနှစ်နာရီ50မိနစ်ဟူသောဒေတာအချက်အလက်တွင်တဖြက်ဖြက်လင်းနေသောကွန်ပျူတာမော်နီတာသည်ရုပ်ချေးရပ်တန့်သွား၏အမျိုးသားကချက်စရာလေးပဲဝင်ထန်းအမျိုးသမီးသည် ကွန်ပျူတာမော်နီတာပေါ်မှာတင်းစီဆိုသည့်စာကိုခလုတ်တစ်ချက်နှိပ်လိုက်ရင်တကူရီးပြောသလိုလိုအယ်ရီဒါကိုပြောသလိုလိုစကားဆိုဤအယ်ရီဒါသည်ဘာတစ်ခုမှပြန်မပြောတိတ်ဆိတ်၍နေသည်အရင်ကုန်နံပါတ်ကအယ်ရီဒါ3213ဆိုတော့အခုကုန်နံပါတ်ကအယ်ရီဒါ3214ပေါ့အိုး ငါတို့ရဲ့အမုန်းနှစ်ဖျားမကြီးကယောက်ျားတစ်ထောင်300ယောက်ကိုကစားနိုင်ခဲ့ပြီပဲကဲနောက်ထပ်ယောက်ျားတယောက်ကိုအသေးထက်ခွဲဖို့ရယ်ဒီပဲမဟုတ်လားကျမအရှင်းကိုယ်တဲကဒေတာအဟောင်းတွေကိုဖြန့်ပြီးအသစ်ပြန်ထည့်ပြီနော်ဝင်တဲ့အမျိုးသမီးဤစကားအဆုံးတွင်အယ်ရီဒါဤကိုလုံးသည်မက်ခနဲဖြစ်သွား၏ထို့နောက်အယ်ရီဒါဤမှန်ညာထဲတွင် အိုဝင်အကြောင်းများတဖြည်းဖြည်းပြောက်ွယ်စားပြု၏။ယောက်ျားတယောက်နှင့်မအပ်ဆလာသောမြေတောင်ကောကောများရေလိုက်တိုင်းပန်းတပွင့်ပွင့်တာနှင့်ဆင်တူသောနှုတ်ခမ်းများအကြောင်းအရာများသည်တဝောဝောစီးနေသည့်ရေတွင်အမှိုက်များမျောပါ၍မြင်ကွင်းမှပျောက်သွားတကယ်တူအယ်ရီဒါ၏မှန်ညာထဲမှပျောက်ကုန်၏။ခဏများကြာလျှင်အယ်ရီဒါသည် အိုဝင်နှင့်ပတ်သက်သမျှဘာဆိုပါမှမမှတ်မီတော့သူ၏ရှိမှပြုံးပြနေသည့်ဝန်ထမ်းအမျိုးသမီးပြည်လျင်ယောက်ျားတယောက်နှင့်ချစ်တင်းနှောရွေထိုယောက်ျားဤတုပ်ပိုးကိုရယူရမည်နီလမ်းများထိုယောက်ျားနှင့်စကားလက်ဆုံးကြသည့်အချိန်တွင်အလိုက်တင်ပြောဆိုရမည်ကဘာအရရမှချက်လီကများသာအယ်ရီဒါ၏မှန်ညာတွင်ရှိတော်သည် ကဲမင်းရှင်အစ်စ်ပြန်စပါပြီရှင်ဝန်ထမ်းအမျိုးသမီးကပြောလိုက်လျင်အယ်ရီဒါသည်အမိတ်နာခံဟန်နှင့်ခေါင်းကိုဆက်ခနဲငြိမ်ပြီးအဆောက်အဦးကြီးထဲမှထွက်ခွာခဲ့သည်ပြီးပြေဆုံးသည့်လူသားရင်သွေးကိုပိုင်ဆိုင်နိုင်ဖို့ချစ်မြတ်တာစိတ်အပြေပါသောတုတ်ကောင်လေးများနှင့်စတင်ပါဆိုသည့်စတီးဆောင်ပုတ်တလက်လက်သည်အယ်ရီဒါချန်ထားရခဲ့သည် သူအဆောက်အဦးဤနှစ်ဖူးစီတွင်တောက်ပခန့်တယ်စွာရှိနေ၏နားဆင်ပေးကြတာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ